ရှုခရိနိုင်ငံကိုကျူးကျော်မဲ့အရေးကြောင့်အမေရိကန်နဲ့ရုရှားတို့ကြားပုံမတင်မှလာချိန်မှာနိုင်ငံခြားရေးဝန်ကြီးဘလင်ကင်ဟာရုရှားနိုင်ငံခြားရေးဝန်ကြီးနဲ့ဆွစ်ဇာလန်နိုင်ငံမှာယခုသတင်းပတ်တွင်တွေ့ဆုံသွားမှာဖြစ်တယ်လို့ဇန်နဝါရီ18ရက်နေ့မှာအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ခဲ့တယ်လို့ AP သတင်းအရသိရပါတယ်။ဘလင်ကင်ဟာယူကရိန်းသမ္မတဗိုလိုဒီမီယာဇာလန်စကီနဲ့တွေ့ဆုံရန်ဇန်နဝါရီ19ရက်နေ့ယနေ့မှာယူကရိန်းမြို့တော်ကီယက်တို့ရောက်ရှိမှဖြစ်ပါတယ်။ထို့နောက်၎င်းဟာပါလင်မြို့မှတဆင့်ဇန်နဝါရီ21ရက်နေ့မှာဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ကိုသွားရောက်ပြီးတော့ရုရှားနိုင်ငံခြားရေးဝန်ကြီးဆာဂျီလာရော့နဲ့တွေ့ဆုံမယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်။အဆိုပါခီးစင်ဟာယူကရိန်းအတွက်အမေရိကန်ရဲ့ထောက်ခံမှုကိုပြသဖို့ရည်ရွယ်တဲ့အပြင်တင်းမာမှုတွေကိုလျှော့ချဖို့လိုအပ်ကြောင်းရုရှားဘက်အသိပေးလိုတဲ့သဘောလည်းပါဝင်ပါတယ်။အခုဆိုရင်ရုရှားဟာယူကရိန်းကိုဘယ်ချိန်မှစိုးဝင်တိုက်နိုင်တဲ့အဆင့်ကိုရောက်နေပါပြီ။အဲဒါကြောင့်နိုင်ငံခြားရေးဝန်ကြီးဘလင်ကင်ဆက်လုပ်သွားမယ့်အရာကတန်တမန်လမ်းကြောင်းအတိုင်းရှေ့ဆက်သွားဖို့အတီအလင်းမိမောင်းထိုးပြလိုက်တာဖြစ်ပါတယ်လို့အင်ဂျီရောသတင်းပြန်ကြားရေးတာဝန်ခံဂျန်ဆာဂီကအလေးပေးပြောကြားသွားခဲ့ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ဟာယူကရိန်းနဲ့ဇက်တလျှောက်တပ်ဖွဲ့ဝင်အင်အားတသိန်းကျော်ဖြန့်ကျက်ခြင်းဖြင့်အကြက်တဲတစ်ခုကိုဖန်တီးခဲ့ပြီးတော့အကယ်၍ကျူးကျော်ဝင်ရောက်ခဲ့ပါလျင်ပြင်းထန်တဲ့စီးပွားရေးဆိုင်ရာအကျိုးဆက်တွေကိုခံနိုင်ရရှိမရှိဆုံးဖြတ်ရမှာပူတင်နဲ့ရုရှားတို့အပေါ်တွင်သာမူတည်လိမ့်မည်ဖြစ်ကြောင်းဂျန်ဆာဂီကဆက်လက်ပြောကြားခဲ့ပါတယ်။ရင်းတို့ကျူးကျော်ရန်စီစဉ်ခြင်းဟာပူတင်အနေနဲ့အမှန်တကယ်ပဋိပက္ခမရှိဘဲလုံခြုံရေးအရာစစ်ဆက်လိုက်ရောမှုတွေကိုဆွဲဆောင်မှုရွေချက်ရှိမရှိကိုမူအမေရိကန်ဘက်မှကောက်ချက်ချတာမျိုးမရှိသေးပါဘူး။၎င်းရဲ့တပ်တွေကိုရုတ်သိမ်းပေးဖို့တောင်းဆိုမှုတွေကိုရုရှားကညှင်းပယ်ထားပြီးတော့မိမိပိုင်နဲ့အတွင်းမှာနေရာတိုင်းမှာတပ်ဖြတ်ချက်ထားပိုင်ခွင့်ရှိတယ်လို့အကြောင်းပြခဲ့ပါတယ်။ယခုဘလင်ကင်ရဲ့ခီးစဉ်အတွင်းကျင်းပမဲ့အစည်းအဝေးတွေမှာယူကရိန်းနဲ့အခြားလုံခြုံရေးကိစ္စရပ်တွေပေါ်သဘောထားကွဲလွဲမှုတွေကိုဖြေရှင်းဖို့ပြက်ကွက်ခဲ့တဲ့မော်စကိုနဲ့အနောက်ဥရောပတို့အကြားမှာတန်တမာရေးဆွေးနွေးပွဲတွေရဲ့နောက်ဆက်တွဲဖြစ်မယ်လို့သိရပါတယ်။ဘလင်ကင်ရဲ့ခီးစဉ်ဟာရုရှားရဲ့စီးရီးတိစောက်မှုနဲ့ယူကရိန်းအပေါ်ရန်လိုမှုတွေကြောင့်ဖြစ်ပေါ်လာတဲ့တင်းမာမှုတွေကိုလျှော့ချဖို့တန်တမာရေးရာကြိုးပမ်းချက်ရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ချက်ထဲမှာအရေးသားထားပါတယ်။